Nana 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 来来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 
အလူရှင်ရှိလို့စတူဒီတာကြွေးတာပါဗျာမွင်းကစတူဒီတာကြွေးတာပါသွားကြလာပြီခင်ဗျာလေလာစားလေးပါဗျာစားလေပါဗျာစားခြင်းနဲ့တွေ့လားစားလို့ရပါပြီလာမပြောင်းတော့တယ်ပြန်ပါလေဗျာဒါရီဒါရီဒါရီပါဗျာလာလာဒီမှာလာဒီမှာလာဒီမှာလာဒီလာဒီလာလာလေကျမလေးပြလာလေလေးပါဗျာဒီဘက်မှာပွဲလေးပြီးအောင်ဆိုင်ပြီးပါနော်ဒီဘက်ကလာခဲ့သမီးကလာခဲ့သမီးကဒီဘက်လာခဲ့ဟိုနောက်ကသမီးကဒီဘက်လာခဲ့အမားတို့ဒီဘက်ကလာခဲ့ဒီတောင်ဘက်ကလာပြောအောင်ဒီဘက်ကလာပြောအောင်အဲ့မှာနှစ်ယောက်ခိုင်းဒီဘက်မှာနှစ်ယောက်ခိုင်းနှစ်ယောက်
ดีดาละซาละอ้าวดีดาละดีดาละดีดาละนี่มาเพียงว่าซอบีเวดีเวลาเก็บมันเสียชีเนี่ยมิงลาบาเปียอ่ะยากะดานี่อลุอมะยังโกะกูไรกูไรเผอซะฮู้มาตะกาอีอ่ะฮู้มาอ่าสิเจไม่สิอูสิเจไม่สิอูมะเนียมา ยาวไปတော့มากาลาดานะบาลุละอีต้องมาละตาขนาดนี้ขนาดนี้แท้ไปมั้ยเนาะโหคงตะลงอ่ะโหคงตะลงอ่ะชะมาอย่างนี้เฮ้ยดีอ่ะดีอ่ะวายโยกาดีโยกาวายโยกาดีโยกาวาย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 โยกา
ီနေလို့အိုင်သက်သွားပြီအိုင်သက်ကနေဖြေးလိုက်နော်ယူယူကတောက်နေတောက်နေလားတော်ရည်သိန်းတို့မလာဘူးလားတော်ရည်သိန်းတို့တော်ရည်သိန်းတို့သွားသက်ခေါ်လိုက်ဟိုအပြိုကြီးရေဒဂါကြီးဒဂါကြီးကကိုကိုဇော်မိုးဟန်ဆာရွက်ကဦးသိန်းစီမှာမဟုတ်ဘူးဓမ္မကမတ်တီတီဆွေစင်အင်းကိုဇော်မိုးဟန်နဲ့မတ်တီတီဆွေစင်ဓမ္မတွေဒဂါတွေမုံငါကြွေးရပါဗျာမုံငါဟာအေးတော့မလားရှင်ပြူးမဲ့တမီးတို့တီလာရှင်ဝေးရမယ်နော်ခုနကောင်းကျင်ပြီခုကြဟောမအမွာလေးတွေဒါစားလို့ရပါတယ်ဝေးမလားမလို့တော့ဩအေးမင်းတို့ပွင့်ဝေးရမှာနေအောင်လုံးနော်လာကြဟိလာကြဟိစားကြဟိကောင်းလားကောင်းဆွဲမြုပ်တီးလေးပါလေထဲ့လေဝင်ဝင်မလားဟလားအာအေးဝင်ဝင်မလားဟလားဒီလားရှင်ဝင်မလားဒီလားရှင်လားကိုရင်လားဟိုယောက်ျားလေးလားထဲ့ပြီလားအေးဟုတ်တာမေးလို့မေးလို့တာတော့ရရတော့ဟိုဘက်မှာခြောက်နေတော့အဲ့မှာရရစောသားတယ်ဟုတ်ပါဒီလူစရာဝိုင်းထဲစားဒီလားဒီလားဟေးဟိုကပြိုးရီတော့ဒီတောင်ပက်လာခဲ့ဒီလားခဲ့ကြောက်ကြလာခဲ့ကြောက်ကြလာခဲ့အဲကြောက်တာတုံးရပါဟာဟိုဘက်ကမုံငါစားပြီးအေးသုံးဆောင်နေကြတာပါခွက်လေးပြေးလောက်လူကခွက်လေးပြေးလိုက်စီးရအောင်မယ်လေကွယ်အားလုံးကုသိုလ်ရေးအကြမိတယ်တဲ့နောက်နေ့ကျတော့စတုတီတာလာကြွေးလာခဲ့လာခဲ့နော်အားလုံးကုသိုလ်ရေးထပ်တူရပါစေဗျာနော်